မင်္ဂလာပါခင်ဗျာ MCN သတင်းဌာနကနေနေ့စဉ်တင်ဆက်ပေးနေတဲ့ Facebook Daily Digest အစီအစဉ်ကကြိုဆိုပါရစေ။ဒီအစီအစဉ်မှာဆိုရင်တော့လူမှုကွန်ရက်ဆာမင်နာပေါ်မှာပြန့်နှံ့လာတဲ့သတင်းအကြောင်းအရာတွေနဲ့ဗီဒီယိုကလစ်တွေကိုကျွန်တော်နေမင်းခနဲ့တူကျွန်မတင်စားတို့ကတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ဟုတ်ကဲ့မင်္ဂလာပါဗျာ။မင်္ဂလာပါရှင့်။ဟုတ်။ဆိုတော့ဒီနေ့အတွက်ဆိုရင်လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာတဲ့ဘလူသတင်းအကြောင်းအမျိုးရွေးချယ်ထားလိုက်ဗျာ။ဟုတ်ကဲ့ပါတင်စားပထမဆုံးအနေနဲ့ရွေးချယ်ထားတဲ့သတင်းရပါတော့ဒါဒီနေ့မနက်အစောပိုင်းမှာ Facebook ပေါ်မှာအရန်ကိုပြန့်နှံ့နေတဲ့သတင်းရကိုကန့်လက်နက်ကင်တပ်ဖွဲ့ရဲ့ခေါင်းဆောင်ဖုံကြားရှင်ကွယ်လွန်သွားပြီဆိုတဲ့သတင်းရပါတော့ဒါတော်တော်လေးကိုပြန့်နှံ့ခဲ့ပါတယ်တကယ်တော့ဒီသတင်းဟာမဟုတ်မမှန်ဘူးဆိုတဲ့အကြောင်းကိုဒီ WB သတင်းဌာနနေပြီးတော့ပြန်လည်တင်ထားတာတွေ့ရပါတယ်ကိုဟုတ်ကဲ့ပါဒါဟိုအဲ့ဒီသတင်းအမှားကိုဒါဖျန့်ခဲ့တာတော့ဒါမိုင်းလာနေစဉ်သတင်းဆိုတဲ့ဒီ credit နဲ့ပြန့်လာတဲ့သတင်းကဒါ MNDAA ပေါ့နော်ဒီကိုကန့်ခေါင်းဆောင်ကမနေ့ကညနေပေါ့နော်ဒါညနေ၄နာရီခွဲမှာကွယ်လွန်သွားပြီဆိုတော့ဒီကုမင်းစေုံမှာဒါရုပ်တရက်ကွယ်လွန်သွားပြီဆိုတော့သူတို့တက်ခဲ့တာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီပုံမှာဆိုလို့ချင်းဒါအင်တာနက်အသုံးပြုသူတွေကဒီတော်လေးကိုပြန်လာ share တော်လေးပြန်လာကြပါလေဒီသတင်းအမှောက်ဒါ share နဲ့တော့ပြန်လာလာခဲ့တာဟုတ်ကဲ့ဒါဟုတ်ဒါ DPP သတင်းဌာနအနေနဲ့ဟုတ်ကဲ့ဒီကနေ့မှတင်ထားတာဖြစ်ပါတယ်ရှင်ဒါဆိုလို့ရှင်အဲ့ဒီအကြောင်းလေးတွေတင်ပြလိုက်ဖွင့်ပြပြလိုက်ပါဟုတ်ကဲ့ဗျဟုတ်ကဲ့ပါကိုနေမကရေအခုအနေနဲ့ဒုတိယတပုံအနေနဲ့ပေါ့နော်ဗာတရင်လေးရွေးချယ်ထားလည်းမသိဘူးဟုတ်ကဲ့ဒါကျွန်တော်ဒီနေ့အတွက်ရွေးချယ်ထားတဲ့ဟာကတော့ဒီနေ့ဒါမကွေးကြောင်းတိုက်စီကတော့ဒါဥပမောက်ခါကိုထောင်ဒဏ်3လချမှတ်လိုက်တဲ့တရင်လေးဖြစ်ပါတယ်နော်ဟုတ်တင်ခဲ့တာကတော့ news writer ချန်နယ်ကဖြစ်ပြီးတော့မှအဲဒီဥပမောက်ခါကိုဒါကမာရွတ်တရားရုံးကနေပြီးတော့ဒါပေးပေါ်တယ်21ရက်နေ့ကနေဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီနေ့မှဒါနိုင်ငံတော်ကြီးညိုပြည့်စင်မှုပုံမှန်တွေနဲ့ဒါသူထောင်ဒဏ်ချမှတ်ခဲ့တာဖြစ်ပါတယ်နော်ဒီတရင်လေးကတော့ဒါတည်တဲ့တိုင်းပါတော်တော်လေးကိုဟုတ်ကဲ့ပြန့်နှံ့ခဲ့တဲ့တရင်လေးဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒါတရင်တပုံလေးနဲ့အတူဒါပြန့်နှံ့ခဲ့ဆိုတော့ကျွန်တော်ဒီတရင်တပုံလေးလည်းဖွင့်ပြပေးလိုက်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆိုတော့ကျွန်တော်တို့စီစဉ်ရနောက်ဆုံးစီစဉ်လေးဖြစ်လာပြီဆိုတော့ဒီနေ့အတွက်ဆိုရင်ဗာနဲ့ဒီစီစဉ်လေးကိုပိတ်ရှင်နေပြဟုတ်ဟုတ်ကဲ့ဒီနောက်ဆုံးအနေနဲ့ဖွင့်ပြပေးခြင်းတဲ့ဗီဒီယိုဖိုင်လေးကတော့ဒီမနှောရဲ့ပေါ့နော်ဒီတကြံလည်းနီးလာပြီဖြစ်တဲ့သူ့ရဲ့တကြံချင်းအစ်စ်လေးကဒီကနေ့မှပဲသူ့ရဲ့အကောင့်အနေပြီးတင်ထားတာကိုတွေ့ရပါတယ်ရှင်သူ့ရဲ့တကြံချင်းလေးရဲ့နာမည်ကတော့နှစ်ကူတက်သေးပဲဖြစ်ပါတယ်ဒီတကြံချင်းလေးကိုဘယ်သူကရေးပေးထားလဲဆိုတော့တေးရီတဟောင်းကရေးပေးထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒါသူ့တချင်းတွေကိုတိုင်ငံရေးပေးနေတဲ့ဒါဟိုတေးစရာလည်းဖြစ်ပါတယ်ပြီးတော့ဒါမနှောဆိုတာဒီဘလို့တချင်းမျိုးပဲရေးရေးဒီလက်ရှိနေတာမှာဒီပြိဿအပေးမှုကိုရနေတဲ့ဟုတ်ကဲ့ဆိုတော့ဖြစ်ပါတယ်ဆိုတော့ဒီတချင်းလေးကလည်းဒါကျွန်တော်တို့ဒါအဲကြည့်ရမယ်ဆိုတကယ်ကိုတကြံတီးလုံးနေနေပဲခက်ပေါ်ကိုတကြံတီးလုံးနဲ့ရောပြီးဆိုတော့အတွက်ကြောင့်မို့တတော်နားထောင်လို့ကောင်းမယ်ဒါလူငယ်ပြိဿတွေလည်းကြိုက်မယ်လို့တော့ထင်ပါတယ်နော်ဟုတ်ကဲ့ဆိုတော့ဒီဗီဒီယိုဖိုင်လေးကိုလည်းဟုတ်ကဲ့နောက်ဆုံးအနေနဲ့နှုတ်ဆက်လိုက်မယ်နော်ဟုတ်ကဲ့ငါလေးတုံးလို့ဘာလို့လို့နဲ့တချင်တော်ရောက်ဖို့ကတ်နေပြီห้องนี้จีนในห้องคงส่งลูกนี่กูได้ไฉนคาเลยเปลี่ยนตะปั้นบราตรีวินีวินิติกูตันตีมาวาดิตาดิเจ้าสุชวยกาเลยที่เจ็งจำโมเลยปิส่งลูกยัววาเลยตะยองล้วยပပြန်တော့ပင်ញံရီပျော်ရွှင်ခြင်းနေပေကူจูနေပြီတကြံချင်းလေးပြီလောပတ်တော့ပင်ញံရီအေးများတဲ့ပင်ញံရီစူအောင်ပတ်ချမ်းမချမ်းမူလေတေးသွားနဲ့ကကုန်နေညွတ်ကြလို့ပြောမယ်လေဟိုရင်တိမ်များထားငယ်လေ
Yo ro mi mu mi li li Yo ni vi ni te ku ta ti We need it net de kuta ti Mawa ni ta de jao su chui ga le Ti chain ja mo le pi so lu ywa wa le Ta yao nwe pe lo pa pyan wa ti nya yi Pyo shun jin ni ti ku Ju ni bi de chan chin ni You need